အားလုံးပဲမင်္ဂလာပါခင်ဗျာဖော်ကွာလေးနည်းပညာနဲ့မိတ်ဆွေအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေ့မှာတော့မော်တော်မှာဆက်တလုံးမီဖုန်းပေါ့နော်ဆက်တင်ဟန်းနေနဲ့ဘာမှလုပ်လို့မရပါဘူးမှန်နေနဲ့ရွှေ့လို့မရဘူးပေါ့နော်အဲ့လိုအခြေအနေမျိုးနေမှာကျွန်တော်တို့တွေဘယ်လိုလုပ်မလဲဆိုတော့အဲ့တော့ကျွန်တော်တို့တွေပါဝါလည်းပိတ်လို့မရဘူးပေါ့နော်အဲ့လိုအခြေအနေမျိုးနေမှာမိတ်ဆွေတို့တွေကြုံမှုမှာအဲ့လိုအခြေအနေမျိုးဘယ်လိုလုပ်မလဲဆိုတော့ကျွန်တော်အရင်ဆုံးပါဝါခလုတ်ရဲ့ကျွန်တော်တို့တွေဟိုအတန်တိုးတဲ့ခလုတ်ရဲ့ကိုဇုံနှိပ်ထားမယ်5စက္ကန့်လောက်ဇုံနှိပ်ထားမယ်5စက္ကန့်6စက္ကန့်လောက်ဇုံနေတာမယ်ကျွန်တော်နှိပ်ပြမယ်နော်အဲ့ဆိုရင်အဲ့လိုနှိပ်လိုက်တာနဲ့ကျွန်တော်ပါဝါပိတ်သွားမယ်ပေါ့နော်ပါဝါပိတ်သွားလို့ရှိရင်ပြန်ပွင့်လိုက်ကျွန်တော်တစ်ချက်ကြည့်မယ်နော်အဲ့ဒါဘာကြောင့်ဖြစ်ရတာလဲဆိုတော့ကျွန်တော်တို့တွေ Wi-Fi နေပေါ့နော်အခုနောက်ပိုင်း Wi-Fi တွေက free တွေရတာများတော့ Wi-Fi တွေတနေ့ကုန်ဖွင့်ထားတယ်အဲ့လိုချင်းမျိုးတွေမှာဖြစ်တယ် Wi-Fi ဖွင့်ပြီးတော့အားသွင်းလိုက်မယ်ဆိုရင်တေချာပေါက်အဲ့လိုဖြစ်တာများပါတယ်အခုနောက်ပိုင်းကျွန်တော်အများဆုံးတွေ့ရတာမီဖုန်းနဲ့ Samsung တွေပေါ့နော်အဲ့လိုကျွန်တော်စီလာတယ်ပေါ့နော်အဲ့လိုမှန်လဲဆွဲလို့မရတော့ဘူးပါဝါလည်းပိတ်လို့မရဘူးအားလည်းသွင်းလို့မရဘူးဘာမှလုပ်လို့မရတော့ဘူးစက်ကရက်သွားတယ်အော်တိုဘာမှလုပ်လို့မရတော့အဲ့လိုချင်းမျိုးတွေမှာကျွန်တော်ပြင်းနီးပေါ့နော်ကျွန်တော်မိတ်ဆွေများကိုကျွန်တော်ပြင်းနီးကျွန်တော်များကိုပေးတာဖြစ်ပါတယ်โอเคကျွန်တော်တစ်ခါပိတ်ပြီးတော့ကျွန်တော်လုပ်ကြည့်တယ်တစ်ခေါက်ဆွဲလို့ရတယ်တစ်ခေါက်ဆွဲလို့ရပြီးကျွန်တော်စမ်းကြည့်တယ်ပေါ့နော်ကျွန်တော်စမ်းကြည့်တယ်ဆက်ဆွဲလို့မရတော့ဘူးโอเคနော်ဒါဆိုရင်ပထမလော့လေးပဲဖွင့်လို့ရပြီးနောက်ပိုင်းဆွဲမရတော့ဘူးโอเคအဲ့ဆိုလို့ရှိရင်ကျွန်တော်တို့နောက်တစ်ခေါက်ပေါ့နော်โอเคကျွန်တော်ဆွဲကြည့်တာလုံးဝဆွဲလို့မရတော့ဘူးเนาะအားဆိုရင်နောက်တစ်ခေါက်ထပ်ပိတ်ပြီးတော့ကျွန်တော်နောက်တစ်ခေါက်ထပ်ပိတ်မှဖြစ်ပါတယ်โอเคဒါဆိုကျွန်တော်တို့နောက်တစ်ခေါက်ထပ်ပိတ်ကြည့်မယ်ပေါ့เนาะလုံးဝပြန်ဆွဲလို့မရတော့ဘူးเนาะအားဆိုပြန်ပြီးတော့ပိတ်မယ်ပါဝါခလုတ်ရဲ့အတန်တိုးတဲ့ခလုတ်ပေါ့เนาะဇုံဖိတ်ထားလိုက်မယ်5စက္ကန့်6စက္ကန့်လောက်ဇုံပြီးတော့ပါဝါပိတ်သွားတဲ့အထိပေါ့နော်သူကဒီတိုင်းပိတ်ရင်ပိတ်လို့မရဘူးပြအဲ့လိုဇုံပြီးမှပိတ်လို့ရတာပါโอเคဒါဆိုရင်ပိတ်သွားပြီပိတ်သွားပြီဒီတစ်ခေါက်ပြန်ဖွင့်လိုက်ရမရလေကျွန်တော်ချက်ကြည့်မယ်နော်ဒီချိန်မှာအဲ့လိုချိန်နေမျိုးမှာကျွန်တော် Wi-Fi နေပါတွေချိတ်ထိုင်ချက်ချင်းပိတ်မယ်စင်ကတ်တွေပါတွေထည့်ထိုင်နေအဲ့လိုပုံမျိုးတကယ်လို့ဆွဲမြတ်သေးဆိုရင်စင်ကတ်တွေပါထည့်ထိုင်ခဏထုတ်ထားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီတစ်ခေါက်ကျွန်တော်ဆွဲလို့မရလို့ရှိရင်တော့ကျွန်တော် single တွေထုတ်မယ်ပေါ့နော်ဒါပေမဲ့ဆွဲလို့ရမရကျွန်တော်ချက်ကြည့်ပါပဲကျွန်တော်မိတ်ဆွေတွေပေါ့နော်အိမ်မှာအဲ့လိုကိုရဲ့ဖုန်းတွေမိသားစုညီကောင်မဖုန်းတွေအဲ့လိုမျိုးပေါ့ဆွဲမြတ်တဲ့ဖုန်းတွေလာရင်အဲ့လိုလုပ်လို့ရပါတယ်โอเคဒါဆိုလို့ရှိရင်သူဆွဲလို့ရတော့ပါပြီဟုတ်ဟွာဆွဲလို့ရတော့ပါပြီဆွဲလို့ရတော့ပြီဆိုတော့ကျွန်တော်တစ်ချက်သေးချောင်းကြည့်လိုက်ရမယ်နော်โอเคဒါဆိုရင်ဆွဲလို့ရသွားပြီပေါ့နော်ဒါဆိုတခြားတယ်โอเคတော့ပါပြီအဲ့တော့ဒီဟာလေးပြန်ဆွဲလို့ရသွားရင်တော့ဟိုနည်းနည်းကိုတိတ်မကြည့်ပြတဲ့ဗီဒီယိုတွေပါရှိရင်နည်းနည်း short လိုက်မယ်ပေါ့နော် short လိုက်မယ်ဟိုအရန်ကြီးတဲ့ game မှာရှိရင်နည်းနည်း